on your mama. Okay.ဆိုတော့ဒါဒီကာမအကြောင်းကိုကျွန်တော်ဒီမှာကဏ္ဍရက်ချင်ပါတယ်။နောက်တစ်ခုကျွန်တော်သွားချင်ပါတယ်။အဲ့ဒါကတော့ဘာလဲဆိုတော့ဒီ Bible တွေကကျွန်တော်တို့ရဲ့ God ပေါ့နော်ဒီ higher being ဆိုတော့နော်။အဲ့အကြောင်းကိုကျွန်တော်နည်းနည်းလေးဟိုကျွန်တော်အပြီးခဲ့တဲ့တစ်ပိုင်းမှာကျွန်တော်က superficial အရင်ဆန်တယ်လေဒီအပေါ်ပိုင်းဒီအပေါ်ရန်ကိစ္စလေးတွေပဲပြောသွား။ကျွန်တော်နည်းနည်းလေးဟိုအောက်ဒီအရေးပြအောက်တဲ့ဒီကျွန်တော်ကစဉ်းကြည့်အောင်နော်။အဲ့မှာကျွန်တော် cymatics ဆိုတဲ့အကြောင်းကိုကျွန်တော်အရင်ပြောပြခြင်းပါတယ် cymatics ဒီအကြောင်း cymatics ဆိုတာကိုလည်း YouTube မှာပြပြအာ Google မှာပြပြရှာကြည့်လို့ရပါတယ်သူကအတန်ကြောင်းအတန်ဆွမ်းအဒီအတန်လှိုင်းနေကြောင်းအမှုံကလေးတွေပြောင်းလဲသွားတဲ့အဖြစ်အပျက်ကိုပြောပြခြင်းတာဘယ်လိုလဲဆိုတော့အရှင်းဆုံးပြောရင်တံပြားလေးတစ်ပြားကိုရှာလိုက်တံပြားလေးတစ်ပြားမှာကဗျာမြေပြူမှုံပြပြစားပြပြတကြားပြပြအဲ့လိုပေါ့တဲ့ particles လေးပေါ့ဗျာအဲ့ဒါလေးကိုကျွန်တော်ကဖြန်းထားလိုက်ဖြူထားလိုက် random ပေါ့ကျူရပြင်အဲ့တံပြားကိုကျွန်တော်ကဒီတရောထိုးတဲ့ဘိုးတန်နဲ့ဖြစ်ဖြစ်ထိုးတာပဲဖြစ်ဖြစ်ဒါမှမဟုတ် frequency တခုထုတ်လွှတ်နေတဲ့ speaker ကနေဖြစ်ဖြစ်ကျွန်တော်ကအဲ့တံပြားကိုချိတ်လိုက်ချိတ်ဆက်လိုက်ပေါ့ပြီးရင် frequency ကိုတဖြည်းဖြည်းမြှင့်လိုက်တာနဲ့ဒီခုံနှုံအတိုင်းဒီကျွန်တော်ကအတန်လိုင်းလာတာနဲ့ဒီတံပြားကခုနခါရတယ်မလားခါရတဲ့ခါမှာအပေါ်ကအမှုံလေးတွေဟာတဖြည်းဖြည်းတဖြည်းဖြည်းချင်းနဲ့ဒီ frequency သွားတဲ့အတိုင်း geometrical ပုံစံတွေပေါ်လာကြတယ်pattern တွေပေါ့ဗျာပုံဝင်လင်းပြောရရင် patterns လေးပေါ်လာတယ်အဲ့ patterns တွေကိုတေးချကြည့်လိုက်ရင်ကျွန်တော်တို့ကနှင်းကျွန်တော်ဒီ snowflakes ပေါ့နော်နှင်းပွင့်လေးတွေကိုကျွန်တော်ကြည့်ရင်ဒီမှာညင်ညာနေတာပဲလေကျွန်တော်မြင်ဘူးလားဒီ9000 6000အဲ့လိုမျိုးလေးအဲ့ patterns တွေပါတယ်ဒီကြက်တစ်အကွက်တွေပါတယ်လက်ခန္ဓာကိုယ်ဘဝအကွက်တွေပါတယ်ကျွန်တော်တို့မြင်သားသမျှရှိသမျှကပောက်မှမြင်ဘူးသမျှ patterns တွေအကုန်လုံးဟာဒီ frequency လေးအနှိမ့်အနှိမ့်အမြင့်ကိုမြင်လာတာ ਨੇ သမျှအမျိုးမျိုးပြောင်းလဲသွားကြတယ်ဆိုတော့အဲ့ဒါကိုကျွန်တော်ကအရင်စိတ်ဝင်စားသွားဘာလို့လဲဆိုပြီးရှာဖတ်ကြည့်တော့အနည်းဆက်ဆုံးရှင်းပြတာကျွန်တော်တို့ဒီလက်တွေဒီအေးပြားဒီလက်ပဲဖြစ်ဖြစ်ဒီချက်သက်ပဲဖြစ်ဖြစ်ခုနကကျွန်တော်အကွက်တွေဒီ sunflowers ပဲဖြစ်ဖြစ်ဒီ pattern တွေအကုန်လုံးဒီကျွန်တော်တို့မကြားရတဲ့ wave တခုကိုကျွန်တော်တို့ကတုံ့ပြန်နေကြရတယ်တဲ့အဲ့တော့လက်ကလေးတွေကမွေးကစားမှအခွန်ကပြော့တယ်ကနုကမာကောင်လေးတွေဟာဆဆပေါ်ပေါ်လာခြင်းမှာသူတို့ရဲ့အခွန်ဟာမမာကြဘူးအဲမမာတဲ့အချိန်အဲ shell ပေါ်မှာအဲ wave ကိုလာပြီးတော့ပုံစံကွက်သွင်းတယ်လို့မျိုးအဲ wave ကကျွန်တော်တို့ရိုက်ခတ်နေတဲ့အတွက်လက်အရေးကောင်ဟာလက်ကြောကောင်ဟာအရေးကောင်ဟာတဖြည်းဖြည်းမာသွားပြီးအခွန်ဖြစ်သွားတဲ့အခါမှာအဲ pattern ဟာ permanently ကျန်နေတယ်ဆိုတော့ကျွန်တော်တို့ရှိသမျှ pattern စီအားလုံးဟာ frequency လေးနေနာနဲ့မြင်တာကိုပြောင်းလိုက်တာနဲ့အဲ့ပတ်တန်စီအကုန်လုံးအလိုလိုဖြစ်လာတယ်ဆိုတော့ကျွန်တော်တို့ဟာကျွန်တော်တို့မကြားရတဲ့ wave တခုဟာကျွန်တော်တို့အမြဲတမ်းတက်ရောက်နေတယ်ဆိုတော့အဲ့ရနေဆက်တွေ့လာကျွန်တော်တို့ပထမဆုံးနှလုံးထခုန်တဲ့အချက်ကလေးเนาะကျွန်တော်တို့မကြားရတဲ့အတန်အနေကျွန်တော်တို့လှမ်းပြီးတော့အမိတ်ပေးနေတယ်လို့မျိုးပေါ့အဲ့တော့ကျွန်တော်တို့မသိဘူးကျွန်တော်ကဘာလို့မသိလဲဆိုတာကျွန်တော်ကဘလောက်တောင်မသိလဲဆိုတာကိုကျွန်တော်နောက်ထပ်ခဏနေပြောမယ်အကြောင်းအရာအောက်မှာဆက်ပြောပါမယ်နော်ဆိုတော့အဲ့ဒါကိုဖတ်ရင်လည်းကျွန်တော်ကဘယ်မှာဘာကိုသွားသတိရလဲဆိုတာ Bible ထဲမှာ In the beginning there was a word and the word is with God and the word was God မှန်ကြမှာမယ်နော်ကျွန်တော်ကဟိုလိုဟို recite လောက်ထားတာမဟုတ်တဲ့အတွက်ဆိုတော့ wordwords about it အတန်ပေါ့ဟုတ်တယ်မလားကျွန်တော် big bang ကြီးပဲအစားခဲ့လဲအတန်မဲပေါ့အဲ့အတန်ကျွန်တော်တို့မကြားရနိုင်တဲ့ကျွန်တော်တို့ကြားနိုင်တဲ့ frequency level တဲ့ဟိုဒီ range တဲ့မှာမရှိတဲ့အတန်တစ်ခု ਨੇ အားလုံးကိုအစပြုခဲ့တယ်ဆိုပြီးတော့ bible ထဲမှာပါတယ်အဲ့ဒါတိုက်ဆိုင်မှုလို့ပဲကဲအားလုံးကပြောကြပါစို့ပေါ့နော်အဲ့လောက်တိုက်ဆိုင်နေဆိုရင်လည်းဒါ very beautiful coincidence တခုလို့ကျွန်တော်ပြောချင်ပါတယ်အင်ပတန်လက်ပါတဲ့အဖွင့်လေးပါဒါ Bible ကိုစဖွင့်လိုက်တာပေါ့နော်ဆိုတော့ channel controversial ဖြစ်တဲ့ကိစ္စတွေ contradict ဖြစ်တဲ့ကိစ္စတွေခုနကပြောတဲ့ဒီ Bible ထဲမှာအများကြီး channel လူတွေထောက်ပြလာမယ်ဆိုတော့ဟုတ်ပြီအဲ့ဒါတွေအကုန်လုံးဒီကျွန်တော်တို့ပြန်ပြီးစဉ်းစားကြည့်ရယ် Bible ထဲက God ဒီ emotion ရှိနေတယ်နော်ကျွန်တော်တို့free will ပေးတာတယ်ဒါပေမဲ့ကျွန်တော်တို့က
พยาเอ้ยตูไปได้ฟรีวิลอตองชะพี่รอพยาโอสั่นจินพยาไม่จ่ายหูอ่ะไบเบิลเรมาอะลุเพ็ดเนาะสรไอ้ด่าดิคณะทาลันเนาะเออโหไบเบิลเนี่ยก็อดกูเราคณะเลยอะเปิมาเผยดาพี่รอบ่าลุจักมะเลยสรเราไฮโพเทติคอลก็อดเราบ่ตาเราดิอะเปิมาโหธีโอรีอะยะบ่ကျွန်တော်တို့ god တခုကိုကျွန်တော်တို့အာဆက်ဝိုင်းပြီးတော့အကျံထုတ်ပြီးစဉ်းစားမြင်ရောင်းကြည့်အောင် okay ဆိုတော့ god ဒီ the bible တဲ့ god နဲ့မဆိုင်တော့เนาะကျွန်တော်အခုစာပြောဦးစာဒီ higher being ဒီ okay higher being ပဲထားပါတော့ဗျာကျွန်တော်တို့ကိုသိနိုင်သလားကျွန်တော်တို့အခုပျော်နေတာတွေစိတ်ညစ်နေတာတွေကျွန်တော်တို့ emotion တွေအာเนาะဒီအသားအရောင်ခွဲကြတာတွေအဲ့ဒါတွေအကုန်လုံးอ่ะကျွန်တော်တို့လူတွေမှာပဲရှိတဲ့ emotion တွေမဟုတ်ဘူးလားကျွန်တော်တို့ရဲ့ higher beings တခုอ่ะကျွန်တော်တို့ရဲ့ဒီ emotion တွေเนี่ยပတ်သက်ပါမလားကျွန်တော်တို့မှာရှိတဲ့စိတ်တွေသူ့မှာရှိပါမလားအဲ့တော့ကျွန်တော်အဲ့ဒါကိုဗာနဲ့ဥပမာပြကြရလဲဆိုတော့ higher being ကိုကျွန်တော်တို့ကဘယ်လောက်ပဲ understand ဖြစ်နိုင်လဲဆိုတာလေးကိုကျွန်တော်တစ်ချက်ပြောချင်ပါတယ်ဆိုတော့ဗာနဲ့အဓိကပြောရမလဲဆိုတော့ Neil deGrasse Tyson ရဲ့အဲသူကဟိုအသိပညာရှင်ပဲထားပါနော်သူရှင်းပြတဲ့ဟာလေးကျွန်တော်တော်တော်သဘောကျတယ်ဆိုတော့ကျွန်တော်တို့က 2D ကဘာလေးတခုဖန်ဆင်းကြည့်လိုက်မယ် 2D ဆိုတော့သူ့မှာအလျားရှိတယ်အနံ့ရှိတယ်အမြင့်မရှိဘူးသူ့ရဲ့ reality မှာအပေါ်တို့အောက်တို့မပါဘူးဟုတ်ပြီနော်ဆိုတော့သူပြပြလေးပဲဒီပြပြ plane ပေါ်မှာပဲသူတို့ကရွေးကြမယ်နော် 2D ကဘာလေးပေါ့အဲ့မှာအဲ့ဒူတီကဘာလေးကိုခင်ဗျားအပေါ်ကနေမြင်နေရတယ်။ဘာလို့လဲဆိုတော့ခင်ဗျားကဂျမ်းမြေပေါ်မှာဖြစ်နေတာ哦ဒူတီကဘာလေးက။အဲ့မှာခင်ဗျားကသူတို့ဒူတီကဘာလေးကိုခင်ဗျားဝင်လိုက်မယ်။ခင်ဗျားဖနက်နဲ့သူတို့ကဘာလေးတွေအဲ့လိုခင်ဗျားဖနက်နှစ်ခုစုံနေပြီးရောဟုံးဆိုသူတို့ကဘာလေးကိုကြာသွားမယ်။အဲ့ဒူတီကဘာကောင်လေးတွေကခင်ဗျားအပေါ်ကကြာလာတာမသိဘူးဗျ။အဲ့တော့သူတို့ရဲ့မျက်စိထဲမှာကျတော့ခင်ဗျားဖနှက်ရှိရဒီထိတ်အဝိုင်းအပြာကြီးပဲသူတို့ရှိမှာဘတ်ဆိုရုပ်တရက်ဘယ်ကမှမသိပဲပေါ်လာတယ်လို့ပဲသူတို့မြင်မယ်ဘာလို့လဲဆိုတော့သူတို့ dimension ကနှစ်ခုပဲရှိတယ်အပေါ်မပါဘူးဆိုအပေါ်ကနေခင်ဗျားရောက်လာပြီအဲ့ဖနှက်ကိုခင်ဗျားပြန်ရုပ်သွားတဲ့အချိန်ဒီဘာဖြစ်သွားမှန်းသူတို့ဘလို့မှသဘောပေါက်မှာမဟုတ်ဘူးဟုတ်ပြီနော်တနာဖို့မကောင်းလားကောင်းတယ်မလားဒါပေမဲ့တိတ်တနာဖို့မကောင်းနဲ့ကျွန်တော်တို့ကသူတို့တက်တဆင့်ပဲတားတယ်ခင်ဗျားက 3D object ဖြစ်တဲ့အတွက်ခင်ဗျားကိုအလင်းထိုးလိုက်နာရံမှာ 2D ဖြစ်သွားအောင်ဆိုတော့ 3D object ကိုအလင်းနဲ့ထိုးအလင်းပြလိုက်တဲ့အခါကျရင် 2D ဖြစ်တယ်ဆိုတော့ကျွန်တော်တို့ကဘလောက်ဒီတက် 3D တက်ပို့ပြီးမြင်တဲ့ဘလောက် dimension တစ်ခုကကိစ္စတစ်ခုခုကို lighting ထိုးထားတဲ့အရေးတွေလဲကျွန်တော်ကအဲ့လိုစဉ်းစားရပါလိမ့်မယ်ကျွန်တော်တို့မှာတင်အားလုံးပြီးတယ်လို့တွင်းအဲ့အတွေ့အကြုံတော်တော်တိမ်တယ်လို့ထင်ပါတယ်เนาะအဲ့တော့ god တာဘေးမှာဝင်ထိုင်နေကျွန်တော်တို့ကသိပါမလားဆိုတော့တစ်ခါကျွန်တော်အဲ့လိုဒီယုံကြည်သူတငယ်ချင်းတယောက်ကိုကျွန်တော်မေးဘူး I mean god ကိုဘယ်လိုမြင်လဲပေါ့เนาะမျက်စိထဲမှာဆိုတော့ तू ပြောပြအဲ့လိုသဖြင့်အရှိအီးနဲ့လို့မုတ်စိတ်မွေးနေတဲ့အပလင်ပေါ်မှာထိုင်နေမယ်ဒီရွှေရောင်အဝတ်စားတွေဝတ်ထားမယ်လက်မှာဟိုဟိုမိုဂျိုလက်နဲ့လာပါအဲ့လိုမျိုးတကူလည်းသူကိုင်နေတယ်တာကြီးမင်းဖျားမားနေပြီအဲ့ဒါ zeus ကျွန်တော်ပြောပြရတူဒါ mythology ရဲ့ zeusအော်တကယ် god ရဲ့ကျွန်တော်ကပုံတရံကိုကျွန်တော်တို့ကဘယ်လိုမှမသိနိုင်ဘူးဘယ်လိုသိနိုင်မလဲဆိုတာကိုကျွန်တော်တစ်ချက်ပြောပြမယ်เนาะဒီ dimension ကျွန်တော်တို့ဒီ third dimension เนี่ยအပေါ်ကိုကျော်ပြီးတော့သိနိုင်တာမသိနိုင်တာထက်တခုလေးပဲ god ကိုမြင်အောင်ဖို့မပြောနဲ့ကျွန်တော်အခုမျက်စိလေးတစ်ချက်မှိတ်ပြီးတော့မမြင်ဘူးမရှိဘူးတဲ့ color လေးအရောင်လေးအသစ်ကလေးတခုလောက်ကိုကျွန်တော်စိတ်ကူးရင်ပြစမ်းပါရှာလားမရဘူးမလားကျွန်တော်တို့မြင်ဘူးတဲ့အရာခုနှစ်ယောက်ထပ်ပို့ပြီးကျွန်တော်တို့ကစိတ်တောင်ကူးလို့မရဘူးတခြားအရာအသစ်တခုကိုကျွန်တော်တို့မျက်လုံးနေရအားလုံးကိုမြင်နိုင်စွမ်းမရှိဘူးเนาะချိန်နှုံးနည်းနည်းနှေးသွားတာနဲ့ချိန်နှုံးအရင်ဒီကိုယ်စီဝင်လာတဲ့ဒီ wave ရဲ့ချိန်နှုံးအနှိမ့်အမြင့်အကန့်အသတ်လေးကြားတဲ့တခုထဲမှာပဲကျွန်တော်တို့မြင်ရတယ်ဥပမာ ultra red တွေ ultra violet တွေဒီအနီအောက်ရောင်ကြီးတွေเนาะခရမ်းလွန်ရောင်ကြီးတွေဟာရှိမှန်းသိတယ်X-ray ရှိမှန်းသိတယ်ကျွန်တော်တို့မြင်ရမမြင်ရဘာလို့လဲဆိုတော့သူတို့ခုံတဲ့ line တုံးကကျွန်တော်တို့မျက်စိကနေ light ဖတ်နိုင်တဲ့အခြေအတွက်ထက်နေနေနေတယ်ကြောင်ရင်ကြောင်နေတယ်ကျွန်တော်တို့မသိရဘူးဆိုတော့ကျွန်တော်တို့ကကန့်တတ်ထားတယ်ဥပမာခင်ဗျားနေကိုပဲမြင်နေထားပါတော့မနေ့မိုးလင်းနေနေကြီးထွက်လာတယ်ဟာလှလိုက်တာခင်ဗျားအဲ့ဒါအခုလို့ထင်တယ်မဟုတ်လားမဟုတ်ဘူး
ไอ้เนี่ยอะไรอย่างขมยาญเสียอยากปวดด้วย10นาทีจ้ะเลยสู้ขมยากูตะเตยใส่ไปแม่มันตัดไปจีเนี่ยเนี่ยปีแค่10นาทีก็นี่ขมยาเนี่ยกัดไปกูสกาเปียวเนี่ยขมยาตะเงินจริงอ๋อขมยาอกูขมยาเปียวเนี่ยรู้แท้เนี่ยไม่ถูกผู้เราอัจฉริยะเราเสียงเนี่ยเปลี่ยนมีทุบไล่ได้ดิไลค์อ่ะเราญาติลงเนี่ยอยากปวดสักกันเนี่ยมิลเลียนมิลเลียนแล้วลูกอปงตะบงนี้จ้ะเลยချက်ချင်းကျွန်တော်တို့ကတွေ့နေရမှာဈာထဲမှာ delay တွေရှိတယ်အဲ့ delay တွေကိုကျွန်တော်တို့ရဲ့မျက်စိက cover ဟိုဒီ skip လုပ်ပေးတာ glitch တွေထကုန်ကျွန်တော်တို့တနေ့တနေ့မြင်ရပြူကကားမောင်းရတာကျွန်တော်တို့အဆင်မပြေတော့ဘူးလေကျွန်တော်တို့မျက်လုံးလှုပ်ပုံကအရန်ထူးဆန်းနေဟိုမှာခင်ဗျားကမြင်ရတဲ့ဟာခင်ဗျားအတဲ့မြင်ရတာထင်တာမဟုတ်ဘူးဒီ convex ရဲ့သဘောတရားအရာဒီမျက်လုံးအခုံးရဲ့သဘောတရားအရာခင်ဗျားရဲ့နောက်ထဲမှာဒီအုံနောက်ထဲအာယုံခံကျွန်တော်တို့ပြန်ပြီး projector လိုမျိုးမြင်ရတဲ့နေရာမှာကျွန်တော်ရှေ့ရမြင်ရတဲ့အရုပ်ကိုအထဲမှာပြောင်းမြန်ပေါ်တာအဲ့ပြောင်းမြန်ပုံမှာအုံနောက်ကဖတ်ဆိုတစ်ခါအတက်ပြန်တဲ့ပြီးကျွန်တော်တို့အတိုင်းပေးမြင်လာတာအဲ့တော့မျက်မှန်တက်တဲ့ကောင်တွေအတွက်အုံနောက်ကပို့အလုံးရှုပ်တယ်သူကပြောင်းမြန်လောက်လိုက်တယ်အတက်ဖြစ်သွားခဏလေးကျွန်တော်မျက်မှန်တက်လိုက်တော့ပြောင်းမြန်ဖြစ်ပြီးသွားနောက်တစ်ခါအတက်ပြန်လောက်ပေးရတယ်အုံနောက်ကဆိုကျွန်တော်တို့မြင်လို့ရအောင်ဟိုတစ်ယောက်နဲ့တစ်ယောက်ဆက်သွယ်လို့ရအောင်လောက်ပဲကျွန်တော်တို့ပေးထားတာအဲ့တပူပြီးကျွန်တော်တို့နားမလည်ဘူးအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့တခြားအပြင်က dimension ပေါ်ကဒီ higher being ကိုကျွန်တော်ကသဘောပေါက်ပါတော့မလားသဘောပေါက်နိုင်ပါတော့မလားဘာလို့လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်တွေကကထားပါခင်ဗျားအစာအိမ်ထဲမှာပေါ့နော်အစာအိမ် lining ထဲမှာ bacteria လေးတွေအများကြီးနေကြတယ်သူတို့ဒီအဲ့ဒါသူတို့ရဲ့ universe ပဲခင်ဗျားအပေါ်ကစားသမျှအစာစားသူတို့စီရောက်လာမယ်အချိန်တိုင်းမိုးပေါ်ကျလာတယ်သူတို့အရာတွေစားကြမယ်ခင်ဗျားတောက်လိုက်တဲ့ရေကသူတို့အတွက်ရေဖြစ်မယ်သူတို့အသုံးကျကြမယ်ဒါပေမဲ့ခင်ဗျားခါလေးဆေးတောက်လိုက်တာတော့အရက်တောက်လိုက်တာလို့ဆိုရင်လည်းသူတို့အလုံးတစ်ခါတည်းမြုပ်ပြုံးသွားမယ်ဆိုတော့သူတို့ဘာသာသူတို့နေတဲ့အတိုင်းဝိုင်းလေးတခုခင်ဗျားပိုက်ထဲမှာရှိနေတယ်သူတို့ခင်ဗျားကိုသိပါမလားခင်ဗျားရောသူတို့တယောက်ချင်းစီကိုသိလားသူတို့ရှိနေတာကိုနေ့တိုင်းသတိပြုနေလားဘာလို့လဲဆိုတော့ကျွန်တော်ရဲ့ purpose ကအပြစ်မှာတခြားအလုပ်တွေလေသူတို့နားမလည်နိုင်ဘူးကျွန်တော်တို့ကရေဟိုဒီငားကန်လေးတွေကငားလေးတွေလိုပဲကျွန်တော်တို့ကအပေါ်အမြင့်ကြီးတက်လို့မရဘူးကျွန်တော်သိကျင်လို့အပေါ်တက်သွားရင်အပေါ်မှာကျွန်တော်တို့အတွက်နေစရာ medium မရှိတော့ဘူးရှူစရာလေးမရှိတော့ဘူးကျွန်တော်အောက်ပြန်ဆင်းရတယ်ကျွန်တော်တို့မှာ limit တွေရှိတယ်ကျွန်တော်အထက်ပို့ပြီးတော့ဘာမှလုပ်လို့မရဘူးဒါပေမဲ့ကျွန်တော်တို့မှာတွေးလို့ရတဲ့အတွေးရှိတဲ့အတွက်ကိုစကြဝဠာကြီးအကြောင်းတို့เนาะစကြဝဠာကြီးရဲ့အစွန်တို့ဒီ black hole ရဲ့ဟိုအကျယ်တို့ဘာလို့ကျွန်တော်ကလှမ်းပြီးဒီတင်ချာနီးနဲ့ကျွန်တော်ကတွေးလို့ရတယ်ဒါပေမဲ့တကယ်တမ်းကကျွန်တော်ကစကြဝဠာကြီးရဲ့အဆုံးအထိကိုကျွန်တော်သွားကြည့်ပြီးဆိုရင်လည်းဘာကြီးမှမသိပါဘူးကွာဆိုပြီးကျွန်တော်တို့ပြန်လာမှရမှာဘာလို့လဲဆိုတော့ငါးကန်တဲ့ကငါခမားကအင်ဂျင်ဝိုင်းကုန်တဲ့ကိစ္စကိုခမားဘယ်လိုရှင်းပြလို့ရမလဲဘာလို့လဲဆိုတော့နံပါတ်1ချက်အပေါ်ကိုသူတက်လာဖို့သူရှူစရာလေရရေထဲမှာလိုမျိုးမရှိနေဘူးပြီးတော့ဘာသာစကားနောက်ပြီးတော့ခမရတို့ရဲ့ကျွန်တော်လူတွေရဲ့ concept အဲ့အားလုံးသူတို့မသိတော့ဘူးလေဆိုတော့ god မှာ purpose ရှိတယ်ပဲဖြစ်ဖြစ်ကျွန်တော်တို့ဖန်ဆင်းထားတာ purpose ရှိတယ်ပဲဖြစ်ဖြစ်မရှိဘူးပဲဖြစ်ဖြစ်အဲ့ purpose ဆိုတာကကျွန်တော်တို့လူတွေအတွက်ပဲမဟုတ်ဘူးလားကျွန်တော်တို့မသိနိုင်တော့တဲ့တခြားစကလုံးတွေဒီစကလုံးရဲ့အပြင်ပမှာတခြားအဖြစ်အပျက်တွေကျွန်တော်တို့မမြင်နိုင်တော့တဲ့ဟာတွေကအများကြီးဗျ။ဆိုတော့ကျွန်တော်တို့ဟာအ ਨੇ ဆုံးတော့ကိုဘာမှမသိဘူးဆိုတာလောက်ကိုတော့ကိုသိမှရမယ်လေ။ဟုတ်တယ်မလား။ဆိုတော့ကျွန်တော်တို့က higher dimension ကိုဘယ်လိုမှမသိနိုင်ဘူး။အဲ higher dimension ကိုမသိနိုင်လို့ပဲ biblical god ကိုလည်းကျွန်တော်တို့ကသူ့ကိုကျွန်တော်တို့လိုက်ပြီးတော့စဉ်းစားလို့မှန်းလို့မရဘူး။ပြောတာ god's work in a mysterious way ဆိုတာ။ဆိုတော့လူတွေကရေလွမ်းတာရေကဘာကြီးကိုရေလွမ်းပြတာတို့ဒီဒိုင်နိုဆောတွေတို့ကအဲ့လိုအချက်တွေကိုပြောနေကျွန်တော်ပြမယ် random ဘယ်လောက်ဖြစ်နေလဲဆိုတော့တခုပဲကျွန်တော်ပြပြမယ်အဲ့ mantis ဆိုရယ်ဘာမှလို့ပြောရင်နှံကောင်မဒီပိုးချိုင်းကောင်လားဒီနှံကောင်အမျိုးအစားဒီ species တခုဟာသူတို့ပထမဆုံး mate လိုက်တဲ့အခါကျရင် female ကဒီအမကောင်ကအထီးရဲ့ခေါင်းစားနေတယ်ဆိုတော့ဒီအလုံး sex ကိစ္စအလုံးပြီးသွားတယ်ကိစ္စပြီးမြောက်သွားတဲ့အချိန်မှာအထီးအကောင်မရှိတော့ဘူးပြီးတော့ရှော့သွားပြီဆိုတော့အဲ့ဒါတဘာဝတရားပဲလေတိလာအဲ့လောက် random ဖြစ်တဲ့ကိစ္စတခုကိုကျွန်တော်တို့ကအခုမျက်မြင်ကျွန်တော်တို့ကသိနေရတယ်မြင်နေရတယ်เนาะ beach မှာခင်ဗျာတဲပေါ်မှာခင်ဗျာလမ်းလျှောက်လို့ရတယ်ဒီ
ป็นเลยกันยาจีลีเขมียวลาทีเนี่ยเขมียวคันซาโลยาเลย rainbow เลยจันโอไทจีเนี่ยโลยาเลย so miracles เลยโลกายมากูไปมาอ๋อเกิดว่าพันเซนอะไรโลกายส่วนเลยจันโอว่าตะเคจีเบียวชิเบียวไปมาอันยาอีสิเลยหายสิบาทเดียวจันโออะไรอยู่จันโอไม่มีจาร์เราสรุป biblical God เป็นพี่ဟုတ်ပါကဒီကျွန်တော်တို့ခုနကျွန်တော်တို့ဘာသာကျွန်တော်တို့ဒီ phantom ဘာနော်theoretical god ဖြစ်ဖြစ်ကျွန်တော်တို့ဒီဘလို့မှ లై လို့မမိနိုင်ဘူးခုနပြောကျွန်တော်တို့ရဲ့မျက်စိနားတွေကျွန်တော်တို့ brain ရဲ့ကျွန်တော်တို့ကန့်တတ်ထားတဲ့အကြောင်းလေကျွန်တော်တို့ကစက္ကန့်တိုင်းမှာကျွန်တော်တို့ကယက်နေကြတယ်ဒီစက္ကန့်တိုင်းတော့ပြည်တယ်ဒီစက္ကန့်ရဲ့အပုံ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 လေးတွေတပုံမှာကျွန်တော်တို့အားလုံးကတည်နေကြတယ်ယက်နေကြတယ်ပေါ်လိုက်ပြောက်လိုက်ဖြစ်နေကြတယ်ကျွန်တော်တို့မျက်စိရအဲ့ဒါတွေကိုမမြင်ဘူးကျွန်တော်တို့ရဲ့မြင်နိုင်စွမ်းသိနိုင်စွမ်းဟာ very limited ဆိုတာကိုကျွန်တော်တို့ကသိရမယ်ဒါပေမဲ့ at the end of the day မှာတော့ကျွန်တော်တို့ကဘာမှမဟုတ်တဲ့ဒီ void ကြီးတွေကနေဝင်လာပြီးတော့ဘာမှမသိတဲ့ void ကြီးတွေကိုအားလုံးပြန်သွားကြရတယ်အဲ့ဒါကိုဘယ်သူမှတားလို့မရဘူးဘယ်ဘာသာမှကျွန်တော်တို့ကာကွယ်ပေးလို့မရဘူး Jesus ဒီကျွန်တော်တို့ရဲ့အပြစ်တွေအတွက်သူအသေးခံသွားပြီးတယ်ဆိုပေမဲ့ကျွန်တော်တို့လည်းသိရတာပါပဲနောက်ဆုံးတော့ဟုတ်တယ်မလားဆိုတော့အဲ့ကြားထဲမှာကိုဘလို့မှကိုရဲ့ reality ထဲမှာမရှိနိုင်တဲ့ reality တက်ဟိုဘက်အများကြီးမှရောက်နေတဲ့ကိစ္စတစ်ခုအတွက်နဲ့ကျွန်တော်တို့ကအချင်းချင်းတတ်ကြမလားဖြတ်နေကြမတတ်နေဖြတ်နေကြမလားမုန်းနေကြမလားဟုတ်တယ်မလားအဲ့တော့လောလောဆယ်မှာတော့ကျွန်တော်တို့ကဒီအသက်ရှင်နေတဲ့ကာလလေးအတွင်းမှာအချင်းချင်းကျွန်တော်တို့ကကူညီရမယ်ချစ်ရမယ်နောက်ပြီးတော့တယောက်နဲ့တယောက်တိုးတက်အောင်ကျွန်တော်တို့ကလုပ်ပေးကြရမယ်အဲဆိုရင်ပြီးခဲ့ပြီးအားလုံးကျွန်တော်တို့ပြီးသွားရင်ဟိုဘက်ကသာဝရအသက်ဖြစ်ဖြစ်နိဗ္ဗာန်ဖြစ်ဖြစ်ဘာဖြစ်ဖြစ်ကကျွန်တော်တို့ဘာမှဆက်ဆွေးနွေးလို့မရတဲ့အတွက်ဒီကိုကျွန်တော်တင်မလာခြင်းဘူးဂျားထဲမှာကျွန်တော်တို့ဘလို့လေးနေကြထိုင်ကြတွေးထားမယ်ဆိုတော့ကျွန်တော်ကဒီနေရာကနေပြောခြင်းအောင်ပါပဲဆိုတော့အခု part 1 part 2 ပြီးပြီဖြစ်တဲ့အတွက်ခုန part 1မတိုင်ခင်မှာကျွန်တော်ပြောခဲ့တယ်ခင်ဗျားအပေါ်က layers တွေခင်ဗျားချစ်ချတာတဲ့အပေါ်ချုံထားတဲ့ layers တွေဗီဒီယိုထဲမှာခင်ဗျားပြန်သွားယူဝတ်ခြင်းဝတ်လို့ရပါပြီမဝတ်ပဲနဲ့ဒီတိုင်းထားထားခြင်းနဲ့ဆိုရင်လည်းအဲ့ဒီခင်ဗျားရဲ့ layers တွေဟာအဲ့ဒီဗီဒီယိုလေးထဲမှာပဲဘေးမကင်းရမခရှိနေမှာပါအားလုံးကျေးဇူးတင်ပါတယ်နောက်တစ်ပတ်တော့ကျွန်တော်ပပပပအကြောင်းအရာလေးပြောပါမယ် peace and love